ရန်ကုန်မြို့တလိပ်ဆန်ရုံမင်းမှာရှိတဲ့ဒုတ်မြေသားဘတ်ဆောင်ကစားခွင့်ကိုတစ်တော်ရဲရဝန်ကြီးဌာနကကုမ္ပဏီတာဝန်ရှိသူတွေထံကလွှဲပြောင်းရယူလိုက်ပြီလို့သိရပါတယ်အော်တိုဘာလ9ရက်နေ့မှာဖျက်ပြောင်းရယူလိုက်တာဖြစ်ပြီးဒီကစားပွဲမှာအလုံးလုံးနေတဲ့အလုံးသမား80ကျော်ဟာအခုအခါအလုံးလက်မဲ့ဖြစ်နေကြပါတယ်။ဘာအနေမကသူကဒီကစားကောင်ရတော့တနေ့ခုနေနေနဲ့နေလေးနိုင်ဆိုရင်သူတော့လာပြီးစိတ်ပိတ်နေပါလားလို့ပြောထားတယ်ကျမတို့။ကျမတို့ကအားနည်းရပထမအလုံးမဆင်းရအောင်သူကယူနီဘောင်းနဲ့တိုင်းခက်ရိုက်ပြီးတော့လေ900တလူများလို့လို့မရဘူး။စနေတနေ့ခုနေကျတော့ပုံမှန်တိုင်းပဲအော်ဒီရှင်းလုပ်တယ်။အဆောင်လိုက်ကျတော့ကွင်းပိတ်တယ်။အဲ့ဒီပြီးတော့တနင်္လာနေ့ကျတော့အလုံးစင်းရတယ်အလုံးစင်းရတော့လည်းဒီလိုပဲပေါ့နော်အခုမြင်သေးရတဲ့တိုင်းကကိုတစုကြီးတစုအဲ့လိုပဲနေရတယ်အလုံးကမနေရဘာမှမလုပ်ရဘူးသူကတော့ပြောတယ်ဒီတလာလုံးဟောတယ်သူကလာစားပြီးသားမယ်ပေါ့အဲ့ဒီနောက်တစ်ခေတ်ရလည်းသူကဒီမျက်နှာကြီးကသူတို့ဘက်ကပေးရမှာပေးရမှာဆိုပြီးကျမတို့ကအဲ့လိုပဲမျောထားတယ်အခုချိန်ဒီကျမတို့ကအပြူမဲနဲ့ဘာမှမသိရဘူးနောက်ကုမ္ပဏီကခက်မခန့်ဆိုရင်ကျမတို့ကဘာမှမသိဘူးကုမ္ပဏီတာဝန်ရှိသူတွေကအလုပ်သမားတွေအလုပ်ပြန်ရဖို့တိကျရေရတဲ့အဖြစ်မျိုးမပေးတဲ့အတွက်အလုပ်သမား80ကျော်အနေနဲ့စားဝတ်နေရေးခက်ခဲတွေနဲ့ကြုံတွေ့နေရပါတယ်။လုပ်ပြန်ရရှိဖို့အတွက်ပဲဝန်ထမ်းတွေကလုပ်ပြန်ရရှိကွင်းပြန်ဖွင့်ဖို့အတွက်ပေါ့လုပ်ပြန်ရရှိဖို့တို့ပြည်သားဘတ်ဆောင်ကစားခွင့်အပြင်တလိပ်ဆန်ရုံမေးမှာရှိတဲ့အခြားဆိုင်ငန်းတွေကိုလည်းပိတ်ခိုင်းထားတဲ့အတွက်ဘေးပတ်ဝန်းကျင်မှာရှိတဲ့ဈေးဆိုင်ငန်းတွေ၊ခင်းဆိုင်တွေနဲ့အခြားဆိုင်တွေပါအကုန်ပိတ်ပေးထားရတဲ့အတွက်အလုပ်ရှင်တွေရောအလုပ်သမားတွေပါအများအပြားထိခိုက်နေနိုင်ကြပါတယ်။ကျမတို့တို့ပြည်သားဝန်ထမ်းက80နဲ့80ကျော်လာတာရှိရဲ့။နောက်ပြီးတော့ဒီဆိုင်ငန်းနဲ့ဝန်ထမ်းတွေအားလုံးပေါင်းလိုက်ရင်400ကျော်နဲ့500ကျော်လာရှိပါတယ်။ကွာပြောထားတယ်ဒီကြလာကောင်ကတော့လာစားရမယ်ပါပဲအဲ့ဒီစကားပဲပြောထားတယ်။ကျန်တာတော့ဘာမှမပြောဘူး။ဆိုင်ငန်းတွေကသူက3ရက်ဒီ3ရက်နေပြီးအဖြေပေးမယ်ဘာညာလို့ပြောတယ်အခုချိန်ကြီးဆိုင်ငန်းသမားတွေလည်းဘာမှမသိကြဘူးဘာမှလည်းမသိရဘူးအခုလိုမျိုးအလုပ်သမားတွေအလုပ်လက်မဲ့နေနာရတဲ့အခြေအနေတွေပေါ်သက်ဆိုင်ရာဝန်ကြီးဌာနတွေနဲ့အလုပ်ရှင်အလုပ်သမားတွေပူးပေါင်းပြီးအလုပ်သမားတွေအလုပ်ကံပြန်လည်ရရှိရေးနဲ့အလုပ်ခွင့်ပြင်ပလူမှုဘဝဖွံ့ဖြိုးရေးတို့အတွက်ဆောင်ရွက်ပေးကြဖို့အလုပ်သမားတွေကဝိုင်းဝန်းတောင်းဆိုနေကြပါတယ်ရှင်